ဝိုင်းလိုက်ဒေသကြီးတရက်ခရိုင်ကမ္မမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကွန်မြူနတီစင်တာတွင်ဒီဇင်ဘာ21ရက်နေ့လယ်12နာရီဟာစားသုံးသူရေးရာအသိပညာပေးဆွေးနွေးပွဲတော်ရှိကျင်းပပြုလုပ်ရာစားသုံးသူရေးရာဦးစီးဌာနကမ္မမြို့နယ်တာဝန်ခံဒုတိယဦးစီးမှုဒေါ်နွဲ့ရင်ဝင်းကယခုလိုဆွေးနွေးပြောကြားခဲ့ပါတယ်ခင်ဗျာ။ကျမတို့ရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနရဲ့စားသုံးသူရေးရာကာကွယ်ရေးဥပဒေကို2019မတ်လ15ရက်နေ့တွင်ကြေညာခဲ့ပါတယ်။စီးပွားရေးလုပ်ငန်းရှင်ဆိုတာပုံစံကိုထုတ်လုပ်ခြင်း၊ဖြန့်ဖြူးခြင်း၊တူလောင်ခြင်း၊တည်ယူပို့ဆောင်ခြင်း၊ရောင်းချခြင်း၊ပြုပြင်ထုတ်လုပ်ခြင်း၊ဒီပါတို့တင်ပို့ခြင်း၊ဒီတွင်းတို့တင်သွင်းခြင်းရန်နယ်ရောင်းချခြင်းကိုဖြစ်စေ၊ထောက်ပံ့ပေးခြင်းကိုဖြစ်စေ၊ဝန်ဆောင်မှုပေးခြင်းကိုဖြစ်စေ၊ကြော်ညာလုပ်ငန်းလုပ်ကင်ခြင်းကိုဖြစ်စေ၊လူဦးချင်းတော်၎င်း၊အဖွဲ့အစည်းနှင့်တော်၎င်း၊ဆောင်ရွက်သူကိုဆိုလိုတာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းရှင်များကတော့ကာကြီး၊ကုန်စည်သုံးမဟုတ်ဝန်ဆောင်မှု၏အာမခံချက်၊သက်မြတ်ချက်များနဲ့ဆက်လင်း၍လူချင်းမှန်ကန်သောတရင်ချက်လက်များပေးခြင်း၊ခါခွေစားသုံးသူကိုခွဲခြားမှုမရှိဘဲဖြောင့်မတ်မှန်ကန်စွာဆက်ဆံခြင်းကောင်းကင်စီးပွားရေးလုပ်ငန်းလုပ်ကံရာတွင်စီးပွားရေးကျင့်ဝတ်စည်းကမ်းများနှင့်အညီကြောက်မဲ့မှန်ကန်စွာဆောင်ရွက်ခြင်းဒါသည့်ပုံသွယ်မှုပြုရန်နှင့်ထုတ်လုပ်မှုပြုရန်တို့ကပုံစံသို့မဟုတ်လင်းစားမှုနှင့်ဆက်လင်း၍သက်ဆိုင်ရာအစိုးရဌာနအစိုးရဖွဲ့စည်းများကသတ်မှတ်ထားသည့်အရေသေးစံသတ်မှတ်ချက်များအပေါ်အခြေခံ၍အာမခံချက်ပေးခြင်းဒီမှာအရေသေးစံတက်ရန်လွယ်သောပုံစံနှင့်ဆက်လင်း၍ဝယ်ယူခြင်းမပြုမီစားသုံးသူများကိုစံတတ်နိုင်သည့်အခွင့်အရေးပေးခြင်းစာလုံးကုန်စည်သုံးမဟုတ်ဝန်ဆောင်မှုနှင့်ဆက်လင်း၍ခက်မှန်ပေးချေရမည့်တန်ဖိုးကိုစားသုံးသူကဝယ်ယူသုံးပြုမည်အသုံးမပြုမည်သိရှိစေရန်အတိအကျဖော်ပြပေးခြင်းစလျှင်စားသုံးသူနှင်နာဆုံးရှုံးမှုဖြစ်ပွားစေသည့်ကုန်စည်သုံးမဟုတ်ဝန်ဆောင်မှုကိုအေးရောင်းချခြင်းသို့မဟုတ်ကေဝါရောင်းချခြင်းကိုရှောင်ကျဉ်ခြင်းဇာခွဲကုန်စည်သုံးမဟုတ်ဝန်ဆောင်မှုနှင့်ဆက်လင်း၍ပြည်ပြူထားသောပြည်ပြူထားသောအာမခံချက်နှင့်ကိုက်ညီမှုမရှိပါကပြည်ပြူထားသည့်အတိုင်းတောင်းဝင်ယူဆောင်ရွက်ပေးခြင်းသာမင်းစွဲအငင်းပွားမှုကိုနှိမ့်နှိုင်းဖြစ်ခြင်းနေခြင်းလူလူဆက်သွယ်ရေးနီလန်းများဖြစ်ဖြစ်စေချားနီလန်းများဖြစ်ဖြစ်စေသာသုံးသူအပေါ်ထိကဲ့နှံ့စီရင်ချင်းချောက်ချင်းပေါ်မမန်ဆွဆွဲပြောဆိုခြင်းရေးသားခြင်းနှင့်ပြုမှုခြင်းတို့ကိုစောင့်ကြည့်ခြင်းညထုတ်လုပ်သည့်ကုန်စည်သို့မဟုတ်ဝန်ဆောင်မှုတွင်ရဲ့အနေစီတောင်းကိုမိမိကိုယ်တိုင်အတွက်တော်၎င်းအခြားသူနီလန်းရတော်၎င်းသိရှိလျင်အဆိုပါအကြောင်းအရာအဦးစီးဌာနနှင့်သာသုံးသူများထံချိန်မီသိရှိနိုင်စေရန်လူလူဆက်သွယ်ရေးနီလန်းများဖြင့်ဖြစ်စေချားနီလန်းများဖြင့်ဖြစ်စေအတိပေးခြင်းဒါရင်ကပုံစံသို့မဟုတ်ဝန်ဆောင်မှုနှင့်ဆက်လင်း၍အငင်းပွားမှုကိစ္စရပ်များဖြစ်ပေါ်ခဲ့ပါကသက်ဆိုင်ရာကော်မတီ၏ပြည်ချင်းဆောင်ရွက်ပင်မှုနှင့်ဆုံးဖြတ်ချက်ကိုလင်းတာလိုက်နာဆောင်ရွက်ခြင်းမျိုးဖြစ်ပါတယ်ပုံစံနှင့်ဆက်လင်းအာမခံပေးခြင်းကျွဲလုံငန်းရှင်သည်ရောင်းချသည့်ကုန်စည်တွင်တာမန်အဖြစ်မမြင်နိုင်သောသဘာဝပြောင်းလဲနိုင်မှုနှင့်ဆက်လင်းသည့်ချက်လက်များကိုစားသုံးသူအားထင်ရှားစွာဖော်ပြ၍အတိပေးရပါမည်။ကျွဲလုံငန်းရှင်သည်ကုန်စည်နှင့်ဆက်လင်း၍ဖော်ပြရမည့်အာမခံချက်များတွင်အောက်ပါချက်လက်များပါဝင်စေရပါမည်။ကာကြီးစားသုံးသူကလက်ခံသုံးစွဲနိုင်သောအရေးသွေးရှိခြင်း။ခါခွေကုန်စည်၏အရေးသွေးချိန်တွဲပမာဏနှင့်အလေးချိန်မှန်ကန်မှုရှိခြင်း။ကောင်းငယ်ဒီရန်တွေကင်းချင်းစီခြင်းဂါဒီတုံးသွဲသူဤလွယ်ချက်အတွက်တစ်လျော်မှုရှိခြင်းငါနမူနာပစ္စည်းတွင်ဖော်ပြထားသည့်အတိုင်းတူညီစွာပါရှိခြင်းစာလုံးအာမခံချက်ပေးထားသည့်ကာလသို့မဟုတ်အသုံးပြုနိုင်သည့်ကာလအတွင်းအပေါ်ပစ္စည်းရရှိခြင်းပြန်လည်ပြုပြင်နိုင်ခြင်းသို့မဟုတ်လဲလည်နိုင်ခြင်းစလေအကုန်ညော့အမတ်သားပါချက်လေကြောညာကမ်းလန်းချက်သို့မဟုတ်အယောင်ညစ်တင်ခြင်းတွင်ပါဝင်သောဖော်ပြချက်နှင့်ကိုက်ညီမှုရှိခြင်းဝန်ဆောင်မှုနှင့်ဆက်လင်း၍အာမခံချက်ပေးခြင်းကာကြီးမိမိဝန်ဆောင်မှုနှင့်ဆက်လင်း၍အချက်လက်များကိုသာသုံးသူသိရှိစေရန်ကြိုတင်တည်ပြီးအတိပေးခြင်းခါခွေမှန်ကန်သောသတင်းအချက်လက်နှင့်ပြည့်စုံသောဝန်ဆောင်မှုအစဉ်အတိုင်းနှင့်အညီပြည့်စုံစွာပေးခြင်းကောင်းငယ်သာသုံးသူ၏လိုအပ်ချက်နှင့်ပြည့်ညီမှုရှိခြင်းကာကြီးအာမခံထားသောအချိန်ကာလအတွင်းပြည့်မြောက်အောင်ဆောင်ရွက်ခြင်းငါသာသုံးသူနှင့်သဘောတူညီထားသည့်ဝန်ဆောင်မှုတန်ဖိုးတိုင်းပြည့်ရစေခြင်းလို့ဖြစ်ပါသည်စားသုံးသူတွေပဲဖြစ်ဖြစ်စီးပွားရေးလုပ်ငန်းရှင်တွေဖြစ်ဖြစ်တော့နင့်နာဆုံးရှုံးမှုများဖြစ်ပေါ်ခဲ့မယ်ဆိုရင်ကျမတို့ရဲ့မကွေးတိုင်းဒေသကြီးစားသုံးသူတည်င်းပြန်ကြားရေးနဲ့တိုင်ကြားမှုလက်ခံဆောင်ရေးစင်တာ CICC Consumer Information and Complaint Center မကွေးတိုင်းဒေသကြီးကိုလည်းတိုင်ကြားမှုပြုနိုင်ပါတယ်ဖုန်းနံပါတ်တွေကတော့3963239136 3962339136 3963239136
ဝေးတိုင်းဒေသကြီးဦးစီးမှုရောနော်ရထားလန်းစိုးကောမင်းရဲမကွေးမျိုးတို့တိုင်ကြနိုင်ပါရဲ့ရှင် www.doca.gov.mm တို့လည်းတိုင်ကြနိုင်ပါရဲ့ရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်တော်ကျော်စရာဝင်းပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနကမ္မမြို့နယ်ရုံးမှရိုက်ကူးတင်ပြထားခြင်းဖြစ်ပါတယ်ခင်ဗျာ